Hello အားလုံးပဲမင်္ဂလာပါရှင် GMB packaging ကနေပြန်လဲကြိုဆိုလိုက်ပါတယ်ရှင်ဒီနေ့မှာ GMB မှာရနိုင်တဲ့ address တွေက၄ site နဲ့မိတ်ဆက်ပေးမှာဖြစ်ပါတယ်ရှင်ဒါလေးကတော့ premium site ဖြစ်တဲ့ big site လေးဖြစ်ပါတယ်ရှင်သူကတော့ size လေးကပုံမှန်ထက်ပိုကြီးရယ်ကိုယ့်ရဲ့ parcel ထုတ်လေးကိုluxury ဆက်ဆန်းဖြစ်ချင်တယ်ဆိုရင်ဒါလေးသုံးပါနော်ပြီးတော့သူကလေပေါချာလေးတွေကို parcel ပေါ်မှာပဲကတ်ချင်တယ်ဆိုရင်ဒီ site လေးယူပါရှင်ဒါလေးကတော့ normal site လေးဖြစ်ပါတယ်ရှင် normal size လေးကတော့ဇင်လို့စီမှာအရင်ကတည်းကပေါ့နော်ပထမဆုံးစပြီးတော့ထုတ်တဲ့ size လေးလည်းဖြစ်ပါတယ်ရှင်သူ့မှာကတော့ color ဆုံးအရာဆုံးပုံစံမျိုးစုံဇင်လို့ထုတ်ပေးထားတာဖြစ်ပါတယ်ရှင်ဒီ size လေးကတော့ customer တော်တော်များများလည်းကြိုက်ကြတဲ့ size လေးဖြစ်ပါတယ်လက်ရည်နည်းနည်းကြီးရဲ့သူတွေလည်းset နဲ့ size လေးပေါ့နော် address လေးရှိရင်လည်းဆိုတော့ set နဲ့ size လေးဖြစ်ပါတယ်ရှင်နောက်ထပ်နှစ် size ကတော့ small နဲ့ budget ဖြစ်ပါတယ်ရှင် small နဲ့ budget ကတော့ size ကတော့တူတူပါပဲရှင် small လေးမှာဆိုရင်ဗာလေးတွေဖြစ်သွားလဲဆိုရင်အယောင်အစင်းလေးတွေကလှလှလေးတွေထုတ်ထားပေးတယ် design cutie လေးတွေနဲ့ပုံစံမျိုးစုံလေးတွေရိုးရိုးရှင်းရှင်းလေးတွေနဲ့ထုတ်ပေးထားပါတယ်ရှင်ဒါလေးကတော့ budget address sticker လေးဖြစ်ပါတယ်ရှင်budget လို့ဆိုတဲ့အတွက်ဒီ sticker အသားပေါ့နော်မကောင်းပါဘူးအဲ့လိုမျိုးတော့စိုးရိမ်စရာမလိုဘူးသူကတခြား sticker အသားအနေနဲ့အားလုံးတူတူပါပဲရှင်ဘာလို့ budget လို့ဆိုလို့လဲဆိုရင်သူရဲ့cost ကို saving ဖြစ်အောင်လို့အမလို့ကဒီ color လေးတွေပေါ့နော်ဒီ address sticker ပေါ်မှာတုံးထားတဲ့ color လေးကိုနည်းနည်း short ချလိုက်တဲ့အတွက်သူက cost saving လေးဖြစ်သွားတာဖြစ်ပါတယ်ရှင်ဆိုတော့ကိုကအခုမှ online shopping လုပ်ချင်တဲ့သူပဲဖြစ်ဖြစ် cost saving လုပ်ချင်တဲ့သူပဲဖြစ်ဖြစ်ဆိုဒီ address sticker လေးယူပါနော်